ဒီလက်နက်ကైခွဲအားလုံးညီညီညွတ်ညွတ်နဲ့ဆရာနာရှင်ကိုတော်လှန်ကြဖို့ KNU KNLA ဒုစစ်ဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးဘောကျော်ဟဲကတိုက်တွန်းထားပါတယ်။ဒီတိုက်တွန်းချက်ပေါ်ပြည်လက်နက်ကైတော်လှန်ရေးအဖွဲ့တွေဘလို့သဘောထားရှိလဲဘလို့တုံ့ပြန်ကြကြလဲဆိုတာကိုထက်ဝေအောင်ကတင်ဆက်ပေးမှာပါရှင်။ဆရာနာရှင်ကိုဒုတိယဗိုလ်တော်လှန်ကြဖို့အတွက်KNL နဲ့ကိုင်ဖွဲ့တွေဖြစ်တဲ့ KNLA, DKPA, KNU, KNLAPC နဲ့ KNL ရာဆောင်တပ် BGF တို့ကို KNL ဒုစစ်ဦးစီးချုပ်ဒုတိယပိုချုပ်ကြီးစောဘော့ကျော်ရဲ့ကထုတ်ပြန်ချက်ထုတ်ပြီးတိုက်တွန်းခဲ့တာပါ။ဒီလိုတိုက်တွန်းတာအရင်ကလိုတက်ရှူသွေးခွဲတာတွေကြောင့်ကရင်ချင်းချင်းတိုက်ခိုက်ခဲ့ရတာတွေထပ်မဖြစ်အောင်တိုက်တွန်းတာဖြစ်သလိုလက်ရှိအချိန်ဟာကရင်တော်လှန်ရေး290အတွင်းအကောင်းဆုံးအခွင့်အရေးအကောင်းဆုံးအခိုက်အတန့်ဖြစ်တဲ့အတွက်အားလုံးစည်းလုံးညီညွတ်ရမယ့်အချိန်ဖြစ်တယ်လို့ KNU မူတော်ခရိုင်ပြောရေးဆိုခွင့်ရှိသူဘလိုမမန့်ကဒီဗီကိုပြောပါတယ်အာနာရှင်ကိုညီညွညွတွန်းလှန်မှုဆိုတော့တိုက်တွန်းချက်နဲ့ပတ်သက်လို့တော့ရာဂန်နှုန်းတစ်ခုတည်းမျောလင်းလို့ရတယ်လို့ဘလိုမမန့်ကပြောပါတယ်ဟုတ်ပါပါတိုင်းတာတစ်ခုတည်းတော့မျောလင်းလို့ရပါတယ်တိုးတိုးလည်းအကျန်သားဒီမှာလည်းရှိတယ်ဘာဖြစ်လဲဆိုတော့ဒီချက်သူတို့ဒီချက်နဲ့ဟိုပတ်သက်တဲ့အပိုင်းမှာကတော့တတူစီတူ90ရာဂန်နှုန်းတော့ဘောဒီရာဂန်နှုန်းကပြောရင်ဒီစစ်ကောင်စီရဲ့တိုက်ရဲကုပ္ပယ်မှုအောက်မှာရှိတယ်တော်ဘီဂျက်ဆိုတဲ့ဒီတပ်ဖွဲ့နာမည်ဆိုတော့လက်စစ်ကောင်စီရဲ့အဲကုကံဘူးရန်ရီအောင်မှရှိတဲ့ခါကြတော့သူတို့အတွက်ကတော့တုံးတရာအခက်ခဲတော့ရှိကောင်းရှိနေတယ်ခွန်ကြီးလကောင်းပဲဒီဂရီဘီလို့ PC လို့လည်းပဲခွန်ကြီးလကောင်းပဲအဲ့ဒီခက်ခဲတွေတော့စိန်ခွန်မှုခက်ခဲတွေတော့ရှိမှာပဲ KNL ဒုစစ်ဦးစီးချုပ်ရဲ့ပူပေါင်းတော်လှန်မှုတိုက်တွန်းချက်နဲ့ပတ်သက်လို့တခြားကရင်လက်နက်ကိုင်အဖွဲ့တွေရဲ့သဘောထားတွေကို DBB ကဆက်သွယ်မေးမြန်းရမှာတော့တိကျတဲ့အဖြေတွေတော့မရရှိခဲ့ပါဘူး DKPA အနေနဲ့တော့ပူပေါင်းတော်လိုင်းရင်ညီညွတ်ရေးစရော်ရင်နဲ့ပတ်သက်လို့လက်ရှိမှာတိကျစဉ်းစားရတာမရှိသေးသလိုဗိုလ်နေမြဲကြားနေမြဲပဲလို့ DKBA ဒုစီဦးစီးချုပ်ဒုပ္ပချုပ်ကြီးစောစတီကပြောပါတယ်အဲ့ဒါကြတော့အရေးကြောင့်တော့အရေးကြောင့်တလို့ပေါ့စဉ်းစားရမှာပေါ့အခုတော့ကျွန်တော်တို့ဘာမှမစဉ်းစားရဘူးဘာမှလည်းမသိရတော့ကျွန်တော်တို့ဗိုလ်နေမြဲကြားနေမြဲပဲနေသေးတယ်အဲရှင်နေမှုလည်းမရှိသေးဘူးအဲ့မှာရှိွက်လည်းမရှိသေးဘူး DKBA ဆရာနာသိမ်းပြီးနောက်ပိုင်းမှာစစ်ကောင်စီနဲ့တွားရောက်တွေ့ဆုံထားပြီးအဲ့ဒီတွေ့ဆုံမှုဟာဒေသဖွံ့ဖြိုးရေးအတွက်သာဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီကစန္ဒပြပြည်သူတွေကိုကြံဖက်တက်ဖြတ်တာတွေနဲ့ပတ်သက်လို့တော့ဘာမှချက်မှမပေးလို့ဘူးလို့ဒုဗိုလ်ချုပ်ကြီးစောစတီကပြောဆိုပါတယ်အလားတူကရင်နယ်ခြားဆောင်တပ်ဖွဲ့ BGF အနေနဲ့တော့တနိုင်ငံလုံးညီညီညံ့ညံ့ရှိနေဖို့ကိုပဲလိုလားတယ်လို့ဗိုလ်မှူးကြီးစောချစ်သူကပြောဆိုပါတယ်ကျွန်တော်တို့ကတော့ညီညီညံ့ညံ့ပဲလိုချင်တာပေါ့ဗျာတော့ကြာတော့မရှိပါဘူးကျွန်တော်တို့တိကျနေတယ်မဟုတ်ပါဘူးတနင်္ဂနွေလို့ကျွန်တော်ညီညီညာညာနဲ့တိတိညာညာကိုအေးအေးချမ်းချမ်းနဲ့နေကြတာပေါ့လို့နော်အားလုံးညီညီညာညာနဲ့ဟိုပေါ့လွတ်လာတဲ့ပြည်သူတွေကြီးပဲအားလုံးကျွန်တော်တို့ဟိုပေါ့ဒေသခံနဲ့နဲ့ချိုင်ကောင်းကောင်းတွေနိုင်ငံတော်ကြီးကဲတွေညီညီညာညာတိတိညာညာဖြစ်ဖို့ကောင်းတော့ပန်းအားလုံးမှာတာဝန်ရှိဆုံးလို့ညီညာအောင်ကြိုးစားပါလို့အဲ့လိုပဲပြောချင်ပါတယ်နော်ကင်မီနယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတချို့မှာစစ်ကောင်စီဘက်က BGF တပ်ကိုအုံပြူတာတွေရှိနေတယ်လို့သတင်းတွေထွက်ပေါ်တာတွေရှိပေမဲ့အဲ့ဒီသတင်းတွေကိုတော့ဗိုလ်မှူးကြီးစောချစ်သူကညင်းဆိုပါတယ်။ KNL နဲ့ကိုင်အဖွဲ့အဖွဲ့ဖြစ်တဲ့ KNU, KNLA, PC ကိုတော့ DB ကဆက်သွယ်လို့မရသေးပါဘူး။ KNL နဲ့ကိုင်အဖွဲ့စည်းတွေနဲ့ရာဂိုင်းတို့တချို့ကတပ်မတော်ရဲ့ထိန်းချုပ်မှုအောင်မှာရှိနေပြီးမလွန်ဆန်နိုင်တာကြောင့်အားလုံးပူးပေါင်းတော်လှန်ဖို့ဆိုတာကိုအပြေးအဝမျှော်လင့်လို့မရပေမဲ့ရင်လို့ KNL နဲ့ကိုင်အချင်းချင်းပြန်လဲတိုက်ခိုက်ရတာမျိုးတွေမရှိဘူးတော့မျှော်လင့်ယုံကြည်တယ်လို့ KNU တပ်မှငါပြောရေးဆိုခွင့်ရှိသူဖရိုမမန်ကပြောဆိုပါတယ်သူတို့ပြတော့ဒီအချင်းချင်းပြန်လဲဟိုဖြစ်ခါတာမျိုးအချင်းချင်းဟိုပြန်လဲပြီးတော့တပ်ဆက်တာမျိုးမဖြစ်အောင်တော့တကယ်တော့ဟိုကြပေါ့ဒီတားဆီးနိုင်နေမယ်လို့တော့မျှော်လင့်ရပေါ့ပြောချင်တာကတော့ဒီ KNL ဟိုပေါ်မှာဆိုစစ်ကူရဟိုပြန်လဲတိုက်ခိုက်တာမျိုးကျုပ်ကလည်းဘူကောင်းတာမျိုးကိုမလုံဆောင်တဲ့ဒီတောင်မှအနည်းဆုံးတော့ဒါတော့ဒီကရင်အမျိုးသားချင်းချင်းကရင်လက်နက်ကြိုင်ချင်းချင်းပေါ့နော်ဒီပေါ်မှာတော့ဒီဒေါ်လာကြီးမှန်းကျက်သူကြီးကအညီပေါ့နော်ပြန်လဲဒီခါတာမျိုးမဟုတ်ပဲနဲ့ဟိုအဲ့လိုမျိုးပေါ့နော်ဒီတစ်ချက်ပြန်ပြီးတော့ချင်းချင်းတစ်ခိုက်တာမျိုးမရှိပဲနဲ့အဲ့ဒါကိုတော့လေစုံတရားတားချီးနိုင်လိမ့်မယ်လို့တော့မျှော်လင့်ပါတယ်လက်ရှိအချိန်မှာတော့စစ်ကောင်စီတပ်တွေနဲ့ KNU တို့ကြားတိုက်ပွဲတွေဆက်တိုက်ရှိနေပြီးစစ်ကောင်စီဘက်ကလေရင်တွေနဲ့ပါပုံကျဲတိုက်ခတ်တာတွေလုပ်နေတာပါအဲ့လိုပုံကျဲတိုက်ခိုက်မှုတွေကြောင့်အယသာတေဆုံးမှုတွေရှိနေပြီးတောင်းနဲ့ချီပြီးစစ်ဘေးရှောင်နေကြရပါတယ်ကျွန်တော်ထပ်အောင်ပါ